ငပူတော်မြို့နယ်ပသိမ်မော်တင်ကားလမ်းပေါ်မှာဒီဇင်ဘာလ3ရက်နေ့ည8:00ခန်းကတောဆင်ရိုင်အုပ်စုနှစ်စုဝင်ရောက်နေရလို့သိရပါဗျ။အဆိုပါဆင်းအုပ်စုတွေဟာအာကာကျေးရွာအုပ်စုဒီပါယုံရက်ွက်အစ်တကျေးရွာမှာရှိတယ်။နေအချို့ကိုဖျက်ဆီးပြီးဒေသခံတွေစိုက်ပျိုးထားတဲ့ငှက်ပြောပင်တွေကိုဝင်ရောက်စားသုံးဖျက်ဆီးခဲ့လို့သိရပါတယ်။ပသိမ်မော်တင်ကားလမ်း68မိုင်3ဖာလုံးခန့်မှာကားလမ်းအရှိဘက်မှာဆွဲစုံစင်ကောင်ပါဝင်တဲ့တောဆင်ရိုင်းစေကောင်ခန့်ပါဝင်တဲ့ဆင်းအုပ်စုတစုနဲ့ကားလမ်းအနောက်ဘက်မှာလည်းတောဆင်ရိုင်းစေကောင်ခန့်ပါဝင်တဲ့ဆင်းအုပ်စုတစုတို့ဟာဒီဇင်ဘာလ2ရက်နေ့ညနေပိုင်းကလေးကရောက်ရှိနေခဲ့တယ်လို့သိရပါတယ်။ကားလမ်းအရှိဘက်မှာရှိနေတဲ့ဆင်းအုပ်ဟာဒီဇင်ဘာလ3ရက်နေ့ည8:00ခန့်ကဒီပါယုံရက်ွက်အစ်တကျေးရွာမှာရှိတဲ့ဦးအေးလိုင်ရဲ့ခြံဝင်းအတွင်းကိုဝင်ရောက်ကနေငူဖျက်ဆီးခဲ့ပြီးနေအင်းဤမှာစိုက်ပျိုးထားတဲ့ငှပြောပင်တွေကိုစားတောက်ခါအခြားသီးပင်တွေကိုလည်းဖျက်ဆီးခဲ့လို့သိရပါတယ်။ဒေါ်စင်ရဲများကြောင့်လူထိခိုက်မှုမရှိခဲ့ပေမယ့်ဒေသခံတွေဟာကြောက်ရွံ့နေကြပြီးလင်းစင်တွေထိုးကနေအင်းရှိမှမိဖို့တွေဖို့ပြီးစင်ရိုင်းနေမလာရောက်စေဖို့လှုံ့ဆော်နေရတယ်လို့ဆိုပါတယ်။လူနေကျေးရွာတွေအနီးချင်းကပ်လာတဲ့ဒေါ်စင်ရိုင်းတွေကိုတောအတွင်းကိုပြန်ပို့ဖို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနတစ်တော်ဦးစီးဌာနမှရှိတဲ့အရေးပေါ်ကွန်ချီစင်အဖွဲ့ကိုအကူအညီတောင်းခံထားရလို့သိရပါတယ်။တောဆင်ရိုင်းနေနဲ့ပတ်သက်ပြီးငရုတ်ကောင်းမြို့အုပ်ချုပ်ရေးမှူးဦးထွန်းလင်းကအခုလိုပြောပါတယ်။ပြည်သူညဘာဟုကျွန်တော်ပိုင်တော်မူဗျာပတိမော်ရင်68မှ3ပတ်လို့4ပတ်လို့5ပတ်တော့ဒီမှာအကာအုပ်စုပေါ့အကာအုပ်စုဒီပါယုံပတ်သက်ပေါ့ရွာလေးပေါ့ညကကျွန်တော်ဟိုပါပေါ့အော်ငန်းနိုင်တော့သတင်းရတော့ဒေါသင်းတွေဝင်တယ်ဒေါသင်းရတော့ဒုတ်တဲ့မို့နှောက်ဗျာနှောက်ဆိုတာအဲဒီပါကွက်တဲ့ကာလံပေးအခြေပြမှာဆယ်ဘောင်ကအုပ်တုံးနဲ့အဲအနောက်ဘက်မှာကာလံရဲ့မော်နင်ကာလံရဲ့အနောက်ဘက်မှာဆယ်ဘောင်ကအုပ်တုံးရှိတယ်အဲဒီကာလံရဲ့အခြေပြဆယ်ဘောင်ကဆွဲသွင်းလို့ကိုပါတယ်ဘာလို့ကျွန်တော်တို့ကညကတတော်ရဲ့ကျွန်တော်ရဲ့ညအဲကာလံရဲ့အနောက်ဘက်ဆယ်ဘောင်ကိုဆယ်ဘောင်ကကာလံနဲ့ပြေးသုံးလောက်ကမှရှိတယ်ပြီးတော့ကျွန်တော်ကစောက်ကြည့်နေနေကာလံရဲ့မော်နင်ကာလံရဲ့အခြေပြမှာတော့ဟာအဲ့ဒီဝင်ရောက်ပြီးတော့ဖြတ်စီသွားတယ်ပေါ့အဲငူရမီပေါ်လာဟုတ်ငူရမီငူရမီရောအာကျွန်တော်နဲ့ငူရမီဟောကိုလုတ်ပေါင်းဒီပါလူပါညာနဲ့အော်ရောမှာဆင်းနေဝင်ခက်နေပြီးတော့အဲတော်ရဲတော်ရဲနဲ့ကျွန်တော်နဲ့ပေါ့တော်ရဲဖုန်းနဲ့ကျွန်တော်ကဝင်ပြီးတော့အဲအစားနဲ့စနားနဲ့ဖောက်လို့တော်တင်ရပြတ်နေတယ်ကြာလို့အဲဒီမဲကအဲ့ချိန်မှာကျွန်တော်ဝင်တော့တဲဟိုကျွန်တော်ရောက်လူတော့မသိရတာကိုဖုန်းဖြစ်သေးတာရှိတယ်ဗျအဲ့မှာအဲ့အင်းရဲ့ပပလက်မှာမပြောရပါရဘူးသာကျွန်တော်အပင်ဖြစ်တော့ဖြစ်ပြီးတာပါညာကမရှိဘူးဗျာဟုတ်ကဲ့အဲ့ဆင်ရတာမဆိုးဘူးကျွန်တော်တို့အဲ့ဖြစ်သေးတာတဲအပင်နေရာတော့ဘယ်လိုလဲတော့တမိထိုးတယ်ကျွန်တော်တို့လာပြီးအမေရပြူတာပါညာတော့မလုပ်ဗျာသူတို့မှလည်းဟိုသူတို့နောက်မှာအနေနဲ့ကူပြီးတော့ကြောက်ပြီးတော့လင်းနဲ့နီးတလုံးလာနေအဲ့လူတွေတဲမှာဆက်ထားတဲ့ဟိုဘောနောက်မှာပြောရပါစားသုံးတဲ့အနေထားလောက်ပဲ2019ခုနှစ်တွင်တောဆင်ရိုင်းနေတက်ဖြတ်ခံရမှုဟာအရင်နှစ်တွေကထက်ပိုမိုများပြားလာခဲ့ပြီးတောဆင်ရိုင်းနေဟာတောနယ်ထဲမှာမနေရကြတော့ပဲလူအများနေထိုင်ရာကြေးရွာတွေအနီးကိုမကြခဏရောက်လာလေးရှိရလို့သိရပါတယ်။ဒီလိုရောက်လာပြီးလူတွေစိုက်ပျိုးထားတဲ့ဒီပင်တွေကိုကိုက်ဖြတ်စားသုံးတာနေအိမ်တွေကိုဖျက်ဆီးတာတွေပြုလုပ်နေတဲ့အတွက်ငပူရောမြို့နယ်တွင်လူနဲ့ဆင်ပရိပခဖြစ်စဉ်တွေမကြခဏဖြစ်ပွားနေရလို့သိရပါတယ်။